Welcome to the Voice of America in Burmese. မင်္ဂလာညချမ်းဖြစ်ကြပါစေခင်ဗျာ VOA American Dance ရဲ့2019ခုနှစ်မေလ20ရက်စနေနေ့ညပဲအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေမြန်မာစံတော်ချိန်ည9:00နာရီအထိလိုင်းနိုမီတာ2425 3251နဲ့လိုင်းလတ်190ရိုးကနေတိုက်ရိုက်ထုတ်လွှင့်နေပါပြီကျွန်တော်ညဝင်းအောင်ပါဒီကနေ့ညအစီအစဉ်တွေကိုတောင်းဝန်ယူတင်ဆက်မှာပါခင်ဗျာမင်္ဂလာပါကျွန်တော်ရန်တိုင်းမှာစနေညဘက်သတင်းတွေကိုရှားဖောင်တဲ့အတူကြီးညာပေးသွားမှာဖြစ်ပါတယ်အမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့ဆာအူဒီဘီရင်အဗ်ဒူလာဇီးတို့အမေရိကန်ဒေါ်လာ110ဘီလီယံတန်ဖိုးရှိတဲ့စစ်လက်နက်ပစ္စည်းအယောင်းဝယ်သဘောတူညီမှုကိုလက်မှတ်ရေးထိုးလိုက်ပါတယ်လီဗျာနိုင်ငံမှာလေတပ်အခြေစိုက်စခန်းတစ်ခုတိုက်ခိုက်ခံခဲ့ရပြီးတော့141ယောက်ထပ်မံနေစီဆုံးသွားခဲ့ပါတယ်တရုတ်နဲ့မြန်မာနိုင်ငံရေးတပ်ပူးတွဲလက်ချင်းမှုတွေပြုလုပ်ဖို့အတွက်တရုတ်ရေးတပ်စစ်မော်တွေမြန်မာနိုင်ငံကိုရောက်ရှိနေပါတယ်ဒီလိုနောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုအခုညပိုင်းမှာကြားဖို့ရှိပါတယ်ဗျာဟုတ်ကဲ့ပါခင်ဗျာမကြာခင်ကျင်းပမဲ့ဒုတိယအကြိမ်27ရာစုပင်လုံညီလာခံမှာမြောက်ပိုင်းမဟာမိတ်တပ်သုံးဘွဲ့ကိုဖိတ်ကြားခြင်းမရှိပါဘူးအစိုးရဘက်ကတော့အစီအထိုးထားတဲ့လူတွေအားလုံးကိုတော့အားလုံးကိုဖိတ်စာပို့ထားတယ်ပေါ့နော်ဟိုလက်မှတ်မထိုးထားသေးတဲ့အဖွဲ့တွေနဲ့လည်းပဲကျွန်တော်တို့စူးစမ်းပြီးတော့ဟိုဘာကော်မလဲတွေးဆုံဆွေးနွေးတာတွေလုပ်တယ်လေဒီနေ့ပြီးမှကြာခင်တင်ဆက်သွားဖို့ရှိပါတယ်ဒီအကြောင်းနဲ့အတူအင်တာနက်ကွန်ရက်တွေတနေ့ရှားရေပန်းဆလာနဲ့အမျှအင်တာနက်သုံးသူတွေအနေနဲ့သတင်းမှန်တဲ့သတင်းမှခွဲခြားဖို့ခက်ခဲလာတယ်ဆိုတဲ့အကြောင်းတွေတင်ပြမှာဖြစ်သလိုမြန်မာတခွင်အပတ်စဉ်ကဏ္ဍကိုလည်းတင်ဆက်ပေးဖို့ရှိပါတယ်အခုရင်ဆုံးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုရန်နိုင်နဲ့ရှားဖောင်တို့ပြောပြပေးပါအောင်ခင်ဗျာဆော်ဒီအာရေဗျာနိုင်ငံရဲ့စီရေးစွမ်းရည်တိုးမြင့်စေဖို့ရည်ရွယ်ပြီးတော့ဆော်ဒီဘီယန်ဆာမန်ဘင်အဗ်ဒူလာဇီးစ်နဲ့ရီယတ်မြို့တော်မှာရောက်နေတဲ့အမေရိကန်သမ္မတဒေါ်နယ်ထရမ့်တို့ဒေါ်လာ110ဘီလီယံတန်ဖိုးရှိတဲ့သဘောတူညီချက်တွေကိုဒီကနေ့ပဲလက်မှတ်ရေးထိုးလိုက်ပါတယ်။ကာကွယ်ရေးပစ္စည်းတွေနဲ့ဝန်ဆောင်မှုတွေပါဝင်တဲ့သဘောတူညီချက်ဟာအီရန်နိုင်ငံရဲ့ချင်းချောင်းမှုနဲ့ရင်ဆိုင်နေရချိန်မှာဆော်ဒီအာရေဗျာနဲ့ပင်လယ်ကွေ့ဒေသကိုရေရှည်လုံခြုံမှုရှိစေဖို့အတွက်အထောက်ပံ့ဖြစ်စေနိုင်သလိုဒေတာတွင်းမှာအကြမ်းဖက်ဝါဒတိုက်ဖျက်ရေးဆော်ဒီနိုင်ငံရဲ့ဆွမ်းဆောင်ရည်ပုံမူအကောင်လာမှာဖြစ်သလိုအမေရိကန်ကတာဝန်ယူနေရတဲ့ဝန်ထုပ်ဝန်ပေါ်တွေကိုလည်းတက်တာစီမှာဖြစ်တဲ့အကြောင်းအင်ဗီရောကထုတ်ပြန်တဲ့ညင်ညာချက်မှာဖော်ပြထားပါတယ်။သဘောတူညီချက်ကြောင့်အရှိအလယ်ပိုင်းဒေသမှာရှိနေကြတဲ့အမေရိကန်ကုမ္ပဏီတွေအတွက်ခွင့်လန်းသစ်တွေဖန်တီးပေးနိုင်မှာဖြစ်သလိုပြည်တွင်းကကာဝေးလုပ်ငန်းတွေမှာလည်းအလုပ်ကိုင်သစ်တွေရရှိနိုင်မှာဖြစ်ကြောင်းလည်းညင်ညာချက်မှာပြောဆိုထားပါတယ်။သဘောတူညီချက်တစ်စိတ်တစ်ပိုင်းအဖြစ်နဲ့6ဘီလီယံတန်ဖိုးရှိတဲ့ Lockheed Martin ကုမ္ပဏီထုတ် Black Hawk ရဟတ်ယာဉ်150ကိုဆော်ဒီနိုင်ငံမှာတက်ဆင်မဲ့အစီအစဉ်မှာတော့ဆော်ဒီနိုင်ငံမှာအလုပ်ကိုင်450လောက်ပန်တီးပေးနိုင်မှာဖြစ်ပါတယ်။အစောပိုင်းတုန်းကတော့ဆော်ဒီဘီယံနဲ့ Real Mute ကတော်ဝင်ဘရင်နန်းတော်မှာတွေ့ဆုံစဉ်မှာတော့အရက်သားတွေကိုပေးအပ်တဲ့ဆော်ဒီနိုင်ငံရဲ့အမြင့်ဆုံးဂုဏ်သုဆောင်စုကို American သမ္မတ Trump ကိုပေးအပ်ခဲ့ပါတယ်။ဒါနဲ့ထရမ့်ရဲ့အဖွဲ့နန်းတော်တွင်ဝင်လာချိန်မှာဆော်ဒီဘီယံဆာမန်ကအဗ်ဒူလာဇီးအာဆော့ချွေဒေးစုကိုချီးမြှင့်ခဲ့တာဖြစ်ပါတယ်။မစ္စတာထရမ့်ကအမေရိကန်သမ္မတဖြစ်တဲ့သူ့ရဲ့ပထမဆုံးပြည်ပခီးစဉ်ကိုစတင်တဲ့အနေနဲ့ဆော်ဒီအာရေဗျာနိုင်ငံရီယတ်မြို့ကိုဒီနေ့စနေနေ့မှာရောက်ရှိခဲ့တာဖြစ်ပါတယ်။အရင်အမေရိကန်သမ္မတတွေတုန်းကတော့ဘယ်သူကမှဆော်ဒီအာရေဗျာနိုင်ငံကိုသူ့ရဲ့ပထမဆုံးပြည်ပခီးစဉ်ဖြစ်သွားလို့မရှိပေမဲ့သမ္မတထရမ့်ကတော့သူ့ရဲ့ပထမဆုံးပြည်ပခီးစဉ်ဖြစ်တဲ့ဆော်ဒီအာရေဗျာနိုင်ငံကိုသွားရောက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။Washington DC မှာအခုတစ်ပတ်အတွင်းတူရကီလုံခြုံရေးတာဝန်ရှိသူတွေကဆန္ဒပြတဲ့သူတွေကိုတိုက်ခိုက်တာဟာအလွန်ကိုစိတ်အနှောက်အယှက်ဖြစ်စရာဖြစ်တယ်လို့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနကပြောကြားလိုက်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတာဝန်ရှိတဲ့သူတွေကိုအရေးယူနိုင်ဖို့အတွက်တရားစုံစမ်းစစ်ဆေးသွားမယ်လို့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနကတောက်ကြနေကထုတ်ပြန်တဲ့ကြေညာချက်ထမှာဖော်ပြထားပါတယ်။အမေရိကန်ဒုတိယနိုင်ငံသားရဲ့ဝန်ကြီးအဖြစ်နဲ့အရာယူတာဝန်ယူထားတဲ့ Tom Shannon ကဒီဖြစ်ရကိုဆွေးနွေးဖို့အတွက်တူရကီတန်အမတ်နဲ့ဗုဒ္ဓဦးနေကတွေ့ဆုံခဲ့ပါတယ်။အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနအနေနဲ့ဒီဖြစ်ရပ်တွေနဲ့ပတ်သက်ပြီးစိုးရိမ်မှုကိုအမြင့်ဆုံးအဆင့်သတ်မှတ်ထားတယ်လို့ပြောပါတယ်။တူရကီသမ္မတရီဆစ်တိုင်ယီအာရိုဝန်ဝါရှင်တန်ကိုရောက်လာတဲ့ခီးစဉ်တွင်တူရကီတန်အမတ်ရဲ့နေအိမ်အပြင်ဘက်မှာတူရကီလုံခြုံရေးတာဝန်ရှိသူတွေနဲ့ဆန္ဒပြတဲ့သူတွေအင်္ဂါနေ့ကပြဿနာဖြစ်ခဲ့တာပါ။ဆန္ဒပြတဲ့သူတွေကတော့သူတို့ငြိမ်းချမ်းစွာဆန္ဒပြနေတာကိုတူရကီလုံခြုံရေးတွေကတိုက်ခိုက်ခဲ့တယ်လို့ပြောပါတယ်။တူရကီဘက်ကတော့တူရကီသမ္မတအာရိုဝန်ကိုတွေ့ဖို့လာတဲ့သူတွေကိုဆန္ဒပြတဲ့သူတွေကရန်စခဲ့တာကြောင့်အခုလိုပြဿနာဖြစ်တာလို့ဆန္ဒပြတဲ့သူတွေကိုပြစ်တင်လိုက်ပါတယ်ရှင်။လေပြောနိုင်ငံတော်ဝန်မှရှိရလေတဲ့ခြေစိုက်စခန်းတစ်ခုကိုတိုက်ခိုက်မှုအတွင်းမှာ141ယောက်သေဆုံးသွားတယ်လို့ပြည်သူ့စစ်အဖွဲ့ရဲ့ပြောခွင့်ရပုဂ္ဂိုလ်ကပြောလိုက်ပါတယ်။ဒီထဲကသေဆုံးသူအများစုဟာလေပြောစစ်တပ်ဗိုလ်ချုပ်ကြီးခလီဖာ ဟက်ဖတာရဲ့တပ်ကတသားအများစုဖြစ်တယ်လို့ပြောပါတယ်။
Break a shati leader, Chidai's Kango, Tripoli Marshide, Glutum Gajor, Nokan, Peter, Libya, Suya, Gotisagana, Bidu City, Taika Kera, Pidelu, Pioguya, Amet, Miss Mariga, Ebi, the Lintanago, Biovari, Eddie Sadaria, Sibia, Kanagani, Pianlanida, Pipido, Leonard Dick, and some Tajim Shibe, Amyazuga, Kumia Kanara, Pidelu, Duga, Biovari. Did I come to the Tatika? It is so Tore to the Garo, Eddie. เสียชีวิตได้ครั้งมาลุลุนี่แหละยะตานี่แหละไอ้นาก็ลูกนี่ผิดแล้วเลยပြောပါတယ်ကုလသမဂကြော်တော်နောက်ခံပေးထားတဲ့အစိုးရကတော့ဒီတိုက်ခိုက်မှုကိုရှုတ်ချလိုက်ပြီးတော့ဒီကိစ္စမှာပါဝင်ပတ်သက်မှုမရှိဘူးလို့ညွှန်ဆိုလိုက်ပါတယ်ဒါပြင်ဒီတိုက်ခိုက်မှုကိုစုံစမ်းစစ်ဆေးသွားဖို့ဂရီးပြုလိုက်ပြီးတော့တိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့တာဝန်ရှိတဲ့သူတွေကိုမဖော်ထုတ်နိုင်မချင်းကာကွယ်ရေး
Tamra Juega Pego, Tamra, Hassan Rahani, and Nayagere Jang, Soya Van Yomian Tanja Tanaga, Sinema Jinya Bare, Nika Zompia in Bed Bora Dema Du Bada Yegangzon, Ibrahim Raizigo, Tamra Rahani, Aluadegu Nayagerawa, Godele Long Liu Ne, Rahaniga Me, Nazak. Mr. Raziga, Dudia Pip, ထောက်တောင်းကျော်ဖွင့်ထားပေးခဲ့ရပါတယ်။ဤလိုနိုင်ငံပေါ်စီးပွားရေးတန်ခါပိတ်ဆို့မှုတွေဖြေလျှော့သွားစေခဲ့တဲ့အမေရိကန်ပြည်ထောင်စုနဲ့တခြားကမ္ဘာအင်အားကြီးနိုင်ငံတွေအကြားသမိုင်းဝင်နျူကလ�ယာသဘောတူညီချက်ရခဲ့ခြင်းဟာရောဟာနီရဲ့အနာဂတ်နိုင်ငံရေးအသာအကျဉ်းတစ်ခုဖြစ်ပါတယ်။ဒါပေမဲ့ဘယ်လုပ်ငန်းနဲ့ငွေကြေးလုပ်ငန်းတွေအပေါ်တန်ခါပိတ်ဆို့မှုတွေဆက်ပြီးရှိနေတ
VOA American တန်ညဘက်မြန်မာဘာသာအစီအစဉ်ညပိုင်း9နာရီကနေ10နာရီအစီအစဉ်ကိုတော့ဖလိုက်တိုမီတာ24 kHz 1239 ဖလိုက်တိုမီတာ25 kHz 1196 ဖလိုက်တိုမီတာ32 kHz 9323 ဖလိုက်တိုမီတာ51 kHz 5885စနီတနူးနေမှာဖလိုက်လမ်းမီတာ190 kHz 1505ရိုးနဲ့ပါထုတ်လွှင့်ပေးနေပါတယ်ခင်ဗျာဒီမြန်မာပိုင်းကနေနောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုဆက်လက်အသံလွှင့်ပေးနေပါတယ်။တရုတ်နဲ့မြန်မာနိုင်ငံရေတပ်ပူးတွဲလေ့ကျင့်မှုတွေပြုလုပ်ဖို့အတွက်တရုတ်ရေတပ်သင်္ဘောတွေမြန်မာနိုင်ငံကိုရောက်ရှိနေပါတယ်။တရုတ်ရေတပ်သင်္ဘောတွေဟာမြန်မာရေတပ်နဲ့အတူဆက်သွယ်ရေးရှာဖွေကယ်ဆယ်ရေးနဲ့တခြားပူးတွဲလေ့ကျင့်မှုတွေလုပ်သွားဖို့အတွက်မြန်မာနိုင်ငံကိုရောက်ရှိနေတာဖြစ်တယ်လို့တရုတ်ကာကွယ်ရေးဝန်ကြီးဌာနကဒီကနေ့စနေနေ့မှာပြောကြားလိုက်ပါတယ်။မြန်မာနိုင်ငံကို၄ရက်ကြာရောက်ရှိနေတဲ့တရုတ်စစ်သင်္ဘောတွေဟာရန်ကုန်မြို့ကိုပြီးခဲ့တဲ့ဇာတာရီနေ့ကလေးကစတင်ရောက်ရှိလာခဲ့တာဖြစ်တယ်လို့ပြောခွင့်ရဦးချန်းပြောထားတာကိုတရုတ်ကာကွယ်ရေးဝန်ကြီးဌာနရဲ့အင်တာနက်ဆောင်ရွက်နာမှာဖော်ပြထားပါတယ်။နိုင်ငံဆက်ဆံရေးမြင့်တဲ့ဆောင်ရွက်ပြီးဒေသတွင်းငြိမ်းချမ်းရေးနဲ့တည်ငြိမ်မှုရှိအောင်ကာကွယ်ပေးနိုင်ဖို့အတွက်ပူးတွဲဆောင်ရွက်မှုတွေလှုပ်ဆောင်နေတဲ့အချိန်ထဲမှာပဲမြန်မာနိုင်ငံနဲ့ပြည်ပမြောက်တဲ့ဆက်သွယ်ရေးတွေအားကောင်းလာစေဖို့နဲ့နိုင်ငံပူးပေါင်းဆောင်ရွက်မှုတွေပုံမလှုပ်ဆောင်နိုင်ဖို့အတွက်တရုတ်နိုင်ငံဘက်ကဆန္ဒရှိတယ်လို့လည်းဦးချန်းကပြောပါတယ်။နေပြည်တော်ပိုင်ဆိုင်မှုညှင်းပွားနေတဲ့တောင်တရုတ်ပင်လယ်တွင်လိုင်းနာမဲ့စီမဲစီကန်းနေနဲ့ပတ်သက်တဲ့မူပေါင်းတွေကိုချမှတ်ဖို့တရုတ်နဲ့အာဆီယံအဖွဲ့ဝင်နိုင်ငံတွေကြားသဘောတူခဲ့တဲ့နေ့မှာပဲတရုတ်သင်္ဘောတွေမြန်မာနိုင်ငံကိုရောက်လာခဲ့တာဖြစ်ပါတယ်ခင်ဗျာ။ကုန်သွယ်ရေးမှာကိုကျိုးစီးပွားကာကွယ်တဲ့ဝါရတွေကြီးလာနေတဲ့အပေါ်မှာစိုးရိမ်ပူပန်မှုတွေရှိလာနေတဲ့အချိန်ထဲမှာပဲဒေသတွင်းစီးပွားရေးပေါင်းဆက်လုပ်ကိုင်မှုတွေနဲ့လွတ်လပ်စွာကုန်သွယ်ရေးတွေပဲအာရုံစိုက်လှုပ်ဆောင်ချက်တရားအဖြစ်ဟန်နွိုင်းမြို့မှာကျင်းပတဲ့နေရက်ကြာစီဖရဝန်ကုန်သွယ်ရေးဝန်ကြီးများရဲ့အစည်းအဝေးကိုစနေနေ့မှာစတင်လိုက်ကြပါရယ်။ဝန်ကြီး22ဦးတက်ရောက်တဲ့အာရှစီဖိတ်စီးပွားရေးပူပေါင်းဆောင်ရွက်ရေးညီလာခံမှာအမေရိကန်ကုန်သွယ်ရေးဆိုင်ရာကိုယ်စားလှယ်ရောဘတ်လိုက်ဇာကလည်းသူ့ရဲ့နိုင်ငံတကာပွဲဦးထွက်ဖြစ်တဲ့ညီလာခံကိုတက်ရောက်ပါရယ်။ဒီညီလာခံအတွင်း TPP စီဖိတ်ရဝန်ဒေသနိုင်ငံများကုန်သွယ်ရေးသဘောတူညီချက်မှာအမေရိကန်ပြည်ထောင်စုနှုတ်ထွက်သွားတာကိုပြန်လည်ဆန်းစစ်ဖို့အတွက် TPP သဘောတူညီချက်မှာပါဝင်ခဲ့ကြတဲ့ကျန်17နိုင်ငံကကုန်သွယ်ရေးဝန်ကြီးတွေဟာတနင်္ဂနွေနေ့မှာတည်တံ့တွေ့ဆုံဖို့ရှိပါရယ်။သဘောတူညီချက်မှာပါဝင်တဲ့အချက်တချို့ကိုကုန်သွယ်ရေးဝန်ကြီးတွေပြောင်းလဲဖို့ရှိနေတယ်လို့ရှစ်ဆက်ဆွေးနွေးမှုတွေလုပ်သွားဖို့ရှိတယ်လို့အာရှစီဖိတ်စီးပွားရေးပူးပေါင်းဆောင်ရွက်မှုအဖွဲ့ရဲ့အတွင်းဝန်ယုံအလုပ်အမှုဆောင်ညွန်ကြားရေးမှူးအယ်လန်
ဘိုလာကပြောပါတယ်ဇန်နဝါရီလသမ္မတတာဝန်စတင်ထမ်းဆောင်ပြီးမကြခင်မှာပဲအမေရိကန်ပြည်ထောင်စုကိုတီပီပီသဘောတူညီချက်တွေကနေသမ္မတဒေါ်နယ်ထရန့်နှုတ်ထွက်ခဲ့တာဖြစ်ပါတယ်ဒါဟာနှုတ်နှစ်ဖက်အကျိုးရှိစေမဲ့လွတ်လပ်စွာကုန်သွယ်ရေးသဘောတူညီချက်ကိုလိုလာပြီးအမေရိကန်ကပထမဦးစားပေးဖြစ်ရမယ်ဆိုတဲ့ကုန်သွယ် ရေးမှုနဲ့ပတ်သက်တဲ့ရွေးကောက်ပွဲမှာသူပြေးခဲ့တဲ့ကတိတွေထက်ကတခုကိုအကောင့်တဲ့ပေါ်လှုပ်ဆောင်ခဲ့တာဖြစ်ပါတယ်ရှင်။မြောက်ကိုရီးယားနိုင်ငံအနေနဲ့သူတို့ရဲ့နောက်ဆုံးအကြိမ်တုံးကြီးပြည်လုံးမှုကနေအတွေ့အကြုံတွေအများကြီးရာခေါင်ရသွားနိုင်ပြီးတော့မြောက်ကိုရီးယားဒုံးကျည်ပြဿနာကိုစည်းရင်းနှီးနဲ့ဖြေရှင်းဖို့ကြိုးစားမယ်ဆိုရင်ဝမ်းနည်းစရာတွေနဲ့ကြုံလာရမယ်လို့အ
Shibon Yare, Luleduga, Sabiobare, Yakuriaga, Gurba, Twinpilate, Donji Ma, Kabali Urego, Pianwene, Kama, Kulo, Jene, Niago, Ya, on Tencho, Nine, Ha, Pamaba, Suana, Patabido, Pentagon, Setanajo, Madrena, Dinet, Taujaniga, Twissons, and Mar, Pio Buro, American Kawai, when you got news and Zobare, Yakuria, Sura Bagara, D, Donji Ha, a mere kilometer and a town, T. Yoshige, Bido. Jimabi, Lilan, and Nuclear Taipuri go, then I nailed let and Laniga Piovare. Don't you agada de Gani Gavali, Riego, Piano, Narekama, Kulu, Jin, and Yago, Ya on Tencho Name, so not. Yagoria, don't you see them, the Jima, Chilantiaco, Lana, and Alepibare. A Nijan Angani, Bow, American, and Yepima, Gomi, Nuclear Taipuri go, that sound I met, I champion, Betting, don't you go. Tolo Nambo, Sana, Shiello, Yagoria Bagara, Piotavare, come here. လာမယ့်နှစ်မှာကျင်းပမယ့်တနင်္ဂနွေလုံးရွေးကောက်ပွဲမှာတိုင်ခင်ဟွန်ကြီးချုပ်ဟွန်ဆန်းပေါ်ထောက်ခံမှုတွေကိုအကဲဖြတ်ပေးမယ်။ရှင်းလာလေးရဲ့နှစ်မှာကျင်းပပြုလုပ်မဲ့ဒေသန္တရရွေးကောက်ပွဲအတွက်နှစ်ပတ်ကြာမဲဆွယ်စည်းရုံးရေးလုပ်ငန်းတွေအတွင်းချိန်ချမှုတွေနဲ့နိုင်ငံရေးအရာဖိအားပေးမှုတွေကိုရှောင်ရှားကြဖို့အမေရိကန်နိုင်ငံသားဝန်ကြီးဌာနကကမ္ဘောဒီးယားအစိုးရကိုတောင
ပြည်နယ်နေခဲ့ကြပါတယ်သူရဲ့လက်ရှိအာဏာရခင်ဗောရီယာဖိပတ်ပါတီကိုမဲဆန္ဒရှင်တွေအနေနဲ့မထောက်ခံဘူးဆိုရင်ပြည်တွင်းစစ်ဖြစ်လာနိုင်တယ်ဆိုပြီးဆယ်စုနှစ်သုံးခုကြာအုပ်ချုပ်လာခဲ့တဲ့ဝန်ကြီးချုပ်ဟွန်ဆန်းကသတိပေးထားတာပါ 2019年အတွက်အခုဒီချိန်မှာလည်းအနိုင်ရလို့နေပါဖြစ်ခဲ့တဲ့အတွက်ခုဒီချိန်မှာလည်းအနိုင်ရဖို့အခွင့်အရေးပို့ရှိလာတယ်လို့အတိုက်ခံဘက်ကပြောပါတယ်ရှင် တေတန်ရောက်နိုင်ငံကသတင်းတွေကိုကိုရန်နိုင်တဲ့ရှားဖောင်တို့ပြောပြခဲ့ကြတာပါ။ဗီအိုအန်ရဲ့အခုထုတ်လွှင့်နေတဲ့ဒီအစီအစဉ်ကိုဘာမီစ.voanews.internet ဆာမျက်နှာကရောကျွန်တော်တို့ရဲ့ VOA Facebook上面那个哇，大一来偷论别人了，别把这个嘛。阿古罗，说对，明年一直不过，三点加嘛，别把这。么加跟金巴美独立亚阿姐，那是第二组评论人拉干过，NCA嘛，勒曼么偷亚地的，但那勒那个阿普爱的这个，苏亚呢，大部分偏的的，苗白马哈美，大部分东北，东北股配加大金么是不咯，第二把的。勒那个人对阿龙包文南阿路，苏亚耶，年年耶苏内姆，高么的UB DJC亚，就是啊，给的苏贝美阿库罗阿龙包文南的阿青年苗么是啦，叫勒那个人本地不卡的，不几拖拉马股，苏伊姆的嘞，是你把的，第一张股设备标价钱了吧。 မေလာနစအလီယန်းနေ့မှာကျင်းပမဲ့ဒုတိယအကြိမ်28ရာစုပင်လုံးကြီးလာခံကိုမြောက်ပိုင်းမဟာမိတ်တပ်ဖွဲ့3ဖွဲ့ဖြစ်တဲ့ TNLA တအောင်ပလောင် AA ရခိုင်တပ်မတော်နဲ့ MNDA ကိုကန်တပ်ဖွဲ့တို့ကိုအစိုးရရဲ့ပြည်တော်စုညီညာရေးဆွေးနွေးမှုပူးတွဲကော်မတီ UB DJC ကဖိတ်ကြားတာချင်းမရှိဘူးလို့ TNLA ရဲ့အထွေထွေအတွင်းမှုဗိုလ်မှူးချုပ်တာဖုံးကျော်ကပြောပါတယ်။အော် NCA မထိုးရတဲ့အဖွဲ့တွေကိုဖိတ်တဲ့အချိန်မှာကျွန်တော်တို့အဖွဲ့3ဖွဲ့ကိုမဖိတ်ပါဘူးကျွန်တော်အဖွဲ့3ဖွဲ့ရဲ့နာမည်မှာပါဘူးကျွန်တော်တို့ PSLT NLA AA ရခိုင်တပ်မတော်ရဲ့ပြီးတော့ကိုကတပ်မတော်ရဲ့ကျွန်တော်တို့အဖွဲ့3ဖွဲ့ကိုတော့မဖိတ်ပါဘူး။အဲကျန်တဲ့အဖွဲ့တွေတော့အကုန်လုံးပါတယ်လို့ကျွန်တော်တွေ့ရတယ်ပြီးတော့
UNFCA DBN ဒီအဖက်ကိုလည်းတည်တံဖိတ်ထားတာတွေ့ရပါတယ်အဲကျွန်တော်တို့မြောက်ပိုင်းမှာဟာမိတ်ခုနှစ်ဖက်ကိုတော့ဖိတ်တာမရှိပါဘူးခင်ဗျဒုတိယအကြိမ်23ရာစုပင်လုံးညီလာခံကိုNCA လက်မှတ်ထိုးထားတဲ့ရှေ့ဖွဲ့ကိုဖိတ်ကြားတာပြီးအားလုံးတယောက်ကြမှာဖြစ်တယ်လို့NCA လက်မှတ်မထိုးရသေးတဲ့လက်နက်ကန်အဖွဲ့တွေတက်နိုင်အောင်လို့စူးစမ်းညှိနှိုင်းခဲ့ကြောင်းUPDJC ဒုက္ခဥတုဝေကရှင်းပြပါတယ် အဲဒီထိုးထားတဲ့လူတွေအားလုံးကိုတော့အားလုံးကိုဖိတ်စာပို့ထားတယ်ပေါ့နော်ဟိုလက်မှတ်မထိုးထားသေးတဲ့အဖွဲ့တွေနဲ့လည်းပဲကျွန်တော်တို့စူးစမ်းပြီးတော့ဟိုဘာကော်မလဲတွေ့ဆုံဆွေးနွေးတာတွေလုပ်တယ်လေတွေ့ဆုံဆွေးနွေးတာတွေလုပ်ပြီးတဲ့ခါကျတော့သူတို့ကိုဟိုအမားတို့လက်မှတ်ထိုးခိုင်းတာပေါ့ဗျာထိုးပေးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ UDPGC ထဲမှာလည်းပါတယ်သူတို့ဆုံးဖြတ်ချက်
ဟိုအထူးဧည့်တယ်ဆိုတော့တာမာလိလာသူတွေတော့နည်းနည်းထူးရမှာပေါ့ဗျာတော်တော်လည်းပဲသူတို့ရဲ့အဲလိလာသူအနေနဲ့ပဲသူတို့ကလည်းမနေရမှာလေဘာလို့ဆိုကိုယ်စလဲအနေနဲ့ဆိုပြဆုံးပြပိုင်ခွင့်တွေပဲမရှိဘူးလေအဲ့လိုအနေနဲ့ဖိတ်မယ်ဆိုပြီးတော့ကျွန်တော်တို့ဖိတ်ထားတာပေါ့နော် မြောက်ပိုင်းမဟာမိတ်တပ်ဖွဲ့၃ဘွဲ့ကိုမဖိတ်ပဲခြံထားတာကြောင့်အစိုးရရဲ့လုတ်ဆောင်နေတဲ့ပြည်တွင်းငြိမ်းချမ်းရေးဖြစ်စဉ်ပေါ်မေခွန်းထုတ်စရာဖြစ်နေကြောင်းဗိုလ်မှုချုပ်တာဖုံးကျော်ကပြောပါတယ်။၂၁ရာစုပင်လုံကြီးလာခံကျင်းမာတဲ့ကျင်းမာရေးကော်မတီ UPD DJC ကဒါကမြန်မာတပ်မတော်မြန်မာကောင်ဆောင်ရဲ့တဘောထားအတိုင်းပဲဆောင်ရွက်နေတဲ့မြန်မာတပ်မတော်မြန်မာကောင်ဆောင်တွေကက
ဒီလိုမျိုးမှာဆက်လိုက်ဖြစ်ပေါ်နေတဲ့အနေထားလက္ခဏာဒီပဲလို့ကျွန်တော်မြင်တယ်ပြီးတော့အခုနှစ်ဆက်တရာစုပင်လုံညီလာခံကလည်းဘလောက်ထိငင်းချင်ရေးကိစ္စတွေကိုဆောင်ရွက်နိုင်မလဲဘလောက်ထိပြည်တော်စုဟိုပြီးဆောင်မဲ့သဘောတူချက်တွေရနိုင်မလဲဆိုတာတော်တော်မေးခွန်းထုတ်เสียအကောင်းနဲ့အချင်းချင်းပဲပို့ပြီးတော့ဖြစ်လာတယ်လို့ကျွန်တော်ဒီလိုပဲမြင်ပါတယ်ညဉ့်ညဉ့်ရရဖို့ဆိုပြီးအစိုး
Now by Maha made Dida Rima, type where is Sepchen Nidelu, Bumujo Tabunjoga, Piovari. Aku Tenomia by Nebima, Tenoru, the Tenoru at PSL PNL, Yenemi, Totomia, Guro, Pido Kuka, the Kuka Masu, who I'm at the Roku, Tinibare, Sapa, and Lenin, Picanere, Pido Kachin, Yama. ကချင်ဘက်မှာဖက်ကန်ဖက်မှာလည်းတိုက်ပွဲတွေဖြစ်နေတယ်ဆိုတော့တိုက်ပွဲတွေကတော့နေတိုင်းလူပဲဖြစ်နေတယ်အဲ့ထက်ပြီးဖြစ်လာဖြစ်တိုးပြီးတော့ဖြစ်မဲ့လက္ခဏာတွေလည်းကျွန်တော်တွေ့နေရပါတယ်။ NCA လက်မှတ်မထိုးရသေးတဲ့ UNFC တွေကလည်းကန်အဖွဲ့တွေကတော့အထူးဧည့်သည်တို့အဖြစ်တက်ရောက်ဖို့ဖိတ်စာရကြပြီမဲ့တချို့အဖွဲ့တွေကတော့တက်မယ်မတက်ဘူးဆိုတာကုတိမဆုံးဖြတ်နိုင်မဲ့ရှ
ဒီရဲ့စနေနေ့ညဘက်အစီအစဉ်တွေကိုဆက်ပြီးနားဆင်နေရတာဖြစ်ပါတယ်ခင်ဗျအခုတော့နိုင်ငံတကာသတင်းလွှာတစ်ပုဒ်ကိုတင်ဆက်ကြပါမယ်ကမ္ဘာတစ်ဝှမ်းအင်တာနက်လူမှုကွန်ရက်တွေတနေ့တခြားရေပန်းစားလာနေတာနဲ့မျှအင်တာနက်သုံးစွဲသူတွေအနေနဲ့သတင်းမှန်တဲ့သတင်းမှာခွဲခြားဖို့အခက်တွေ့လာနေရပါတယ်အင်တာနက်ခင်မှာပုံစံသစ်နဲ့တွေ့မြင်နေလာရတဲ့သတင်းအတူအယောင်တွေရဲ့အန္တရာယ်နဲ့ပ
ကတင်ပြမှာဖြစ်ပါတယ် The news is fake. It's all fake news. This is fake news. American သမ္မတအဖြစ်ရွေးကောက်ခံခဲ့ရပြီးနောက်ပထမဦးဆုံးကြိမ်သတင်းစာရှင်းလင်းပွဲမှာ Donald Trump ကသတင်းအတုတွေလို့တုံ့နှုံပြောဆိုရာကသတင်းမီဒီယာလောကမှာဒီစကလုံးထွင်ကျလာတာဖြစ်ပါတယ်နောက်ပိုင်းမှာလည်း American သတင်းမီဒီယာကြီးတွေဟာသတင်းတူတွေဖြန့်ချီနေတယ်ဆိုပြီးမကြာခဏထွေးတဲ့လူမှုကွန်ရက်တွေကပါဆွဆွဲပြောဆိုခဲ့ပါတယ်တကယ်တော့သတင်းမီဒီယာကြီးတွေကဖော်ပြတဲ့အကြောင်းအရာတွေဟာမှန်ကန်မှုရှိပေမဲ့လည်းလူမှုကွန်ရက်တွေမှာတော့မာယွင်းတဲ့သတင်းတွေကလည်းအကြီးအကျယ်ပြန့်နှံ့နေတာပါဒါကြောင့်လေသတင်းအတူရောင်းဆိုတာဗာလဲလို့မေးစရာဖြစ်လာပါတယ်။ဥရောပနိုင်ငံတွေတခုဖြစ်တဲ့မက်ဆီဒိုနီးယားကတော့ဒီလိုသတင်းတူတွေဖန်တီးရာအချက်အချာနေရာတခုဖြစ်ပုံရပါတယ်။မက်ဆီဒိုနီးယားနိုင်ငံသားတွေဗီဇာကင်းလွတ်ခွင့်ပေးမယ့်အစီအစဉ်ကိုသမ္မတထရမ့်လက်မှတ်ထိုးလိုက်တဲ့ဆိုတဲ့ခေါင်းကြီးသတင်းတခုကြောင့်ဝါရှင်တန်မှာရှိတဲ့တန်ရုံအထိပါရိုက်ခတ်ခဲ့တဲ့အကြောင်းတန်အမတ်ကြီးဗက်စကိုနောင်မူစကီကပြောပါတယ်။Unfortunately, this news is not true. ဒီသတင်းကမှန်မှန်ပါဘူး။ဝါရှင်တန်မှာရှိတဲ့တန်ရုံကိုဒီသတင်းမှန်မှန်ဆက်မေးတဲ့ကျွန်တော်တို့နိုင်ငံသားတွေလည်းအများကြီးပါ။အခုထိတော့ဒါမှမှန်ပါဘူး။သတင်းအတုပါ။
George Washington တက္ကသိုလ်မီဒီယာကြောင်းညွှန်ကြားရေးမှူး Francis No ကတော့သတင်းတူတွေပြန့်နှံ့လွယ်တဲ့အင်တာနက်လူမှုကွန်ရက်တွေဟာတစ်ချိန်လုံးကအိမ်သားနေချင်းတွေကြားအတင်းပြောတာမျိုးနဲ့ခက်ဆစင်တူပေမဲ့ဒီရဲ့ရိုက်ခတ်မှုကတော့ကြီးမာတယ်လို့သုံးသပ်ပါတယ် Fake news is not news someone doesn't like. သတင်းတူရောင်လေးဆိုတာကလူမချက်တဲ့သတင်းမျိုးတော့မဟုတ်ပါဘူး။လူတွေစိတ်ဝင်စားရုံတက်တဲ့ခက်ညံ့ညံ့သတင်းမျိုးလည်းမဟုတ်ပါဘူး။သတင်းတူတွေဟာရည်ရွယ်ချက်ရှိရှိမှန်မှန်မကန်လမ်းလွှဲလိုက်အောင်လုပ်တဲ့သတင်းမျိုးတွေပါ။ဒီကနေ့ခေတ်မှာသတင်းတူရောင်တွေဟာနေရာတိုင်းမှာရှိနေတာကြောင့်အမှန်နဲ့အမှားပိုင်းခြားဖို့သုံးစွဲသူတွေမှာရောလူမှုကွန်ရက်ကုမ္ပဏီတွေမှာပါတာဝန်ရှိတယ်လို့လည်းသူကထောက်ပြပါတယ်။Google and Facebook and social media Google Facebook နဲ့ social media company အနေနဲ့သူတို့ကယုံကြည်စိတ်ချရတဲ့သတင်းတွေစီးဆင်းနေတဲ့ဂျာကန်တခုမဟုတ်တဲ့အတွက်သတင်းတူတွေအတွက်တစုံတရာတာဝန်ရှိတယ်ဆိုတော့လက်ခံလာနေကြပါပြီအမုံတရားတွေလှည့်ပြားမှုတွေစီးဆင်းရနေရဖြစ်လာတယ်ဆိုရင်တစုံတရာတာဝန်ရှိပါတယ်အခုတော့တခုခုလုပ်မယ်လို့လည်းသူတို့ကပြောနေပါပြီသက်ဆိုင်ရာသတင်းမီဒီယာတွေအနေနဲ့လည်းမန်ကန်တဲ့အချက်လက်တွေပေးယုံတာမကမမှန်သတင်းတွေဖြန့်ချီနေတဲ့အရင်းအမြစ်တွေကိုဖော်ထုတ်တင်တယ်လို့လည်းကျွမ်းကျင်သူတွေကထောက်ပြနေကြပါတယ်ရှင်ဒီပညာနဲ့ပတ်သက်လို့ကဘာတဝမ်းဘလော့ဂ်တွေမှာဘာတွေရေးနေဆွေးနွေးနေကြသလဲဆိုတာကိုတနင်္လာနေ့ညဘက်တိုင်းမှာဘလော့ဂါတွေပြောသမျှအစီအစဉ်ကနေတင်ဆက်ပေးနေပါတယ်ရှင်။ထုတ်လွှင့်ပြီးတဲ့ဘလော့ဂါတွေပြောသမျှအစီအစဉ်တွေကိုလည်း VOA မြန်မာပိုင်း website ရဲ့တုဒ္ဒအဖျားဖျားဆိုတဲ့ကဏ္ဍအောက်မှာပြန်ရှာနားထောင်နိုင်ပါတယ်။ website လိပ်စာက burmese.voanews.com ဖြစ်ပါတယ်။ဘလော့ဂါတွေပြောသမျှအစီအစဉ်ကိုဝေဖန်အကြံပေးခြင်းနဲ့ဆိုရင်တော့ဘလော့ဂါလို့ခေါင်းစဉ်တက်ပြီးတော့ burmese@voanews.com စီကို email ပို့ပေးစီထင်ပါတယ်ရှင်။ VOA စနေနေ့ညအစီအစဉ်တွေကိုသောရရှင်နေနားဆင်နေရတာပါ။အခုတော့မြန်မာတခွင်အစီအစဉ်တင်ဆက်ဖို့အလှည့်ရောက်ပါပြီ။မြန်မာနိုင်ငံမှာလွန်ခဲ့တဲ့နှစ်ပေါင်းများစွာကကျွန်းသစ်အပါအဝင်တစ်တောအတွက်ပစ္စည်းတွေကိုကုန်ညံအဖြစ်တရားဝင်နည်းနဲ့ကောတရားမဝင်နည်းနဲ့ပါပြင်ပကိုတင်ပို့ရောင်းချခဲ့ပါတယ်။ဒီကနေ့တစ်တောအတွက်ပစ္စည်းတွေရဲ့အခြေအနေဟာအရင်နှစ်တွေနဲ့နှိုင်းယှဉ်ရင်ဘာတွေပြောင်းလဲနေပါပြီလဲအနာဂတ်မှာရောမြန်မာတစ်တောထွက်ကုန်အလားအလာဘယ်လိုရှိမလဲဆိုတာမြန်မာတခွင်အစီအစဉ်မှာကိုထက်အောင်ကတင်ပြထားပါတယ်ကမ္ဘာပေါ်မှာတစ်တောပြောင်းတိမှုအဆိုးအဝါဆုံးနိုင်ငံမျိုးရဲ့မှာမြန်မာနိုင်ငံဟာတတိယအဆိုးအဝါဆုံးနိုင်ငံဖြစ်တာကြောင့်အခုဆိုရင်အဆိုးအဝါကတော့ပုဂ္ဂလိကလုပ်ငန်းရှင်တွေဘက်ကပါတစ်တောတွေပြန်လည်ဆိုင်လက်မှုအတွက်စူးစမ်းလာနေကြပါပြီတစ်လုံးနဲ့အလုံးရင်းတင်ပို့ရောင်းချတာတွေကို2014 AV လကတည်းကအဆိုးအဝါကတရားဝင်ပိတ်ပင်ခဲ့တယ်လို့အခုဆိုရင်လည်းဘကူးယူမတွင်တစ်ထုတ်လို့မှုကို10နှစ်ရပ်ဆိုင်ထားတာပါပုဂ္ဂလိကလုပ်ငန်းရှင်တွေဘက်ကလည်းတစ်အချောတွေကိုများများထုတ်လုပ်ပြီးကုန်ကျန်းတွေကိုရှော့နိုင်သလားရှော့သုံးကတစ်တောတွေမပြုံးတိအောင်လှုပ်ဆောင်နေကြပါတယ်ဒါအပြင်တံပိုးကြီးကျွန်းတဲ့အပါဝင်တခြားတစ်မာအမျိုးမျိုးကိုလည်းစိုက်ပျိုးလာနေကြပါပြီ။လွန်ခဲ့တဲ့9နှစ်လောက်ကလေးကကျွန်းစိုက်လာခဲ့တဲ့ချင်းတွင်းမြစ်ကြောင်စီမံကိန်းကုမ္ပဏီဟာအခုဆိုရင်အဲ့ဒီစိုက်ခင်းကနေရတဲ့ပင်ကျက်တွေကိုသုံးပြီးတီထွန်ဆက်သစ်ထားတဲ့အိမ်နောက်ပရိဘောဂပစ္စည်းတွေကိုစတင်ထုတ်လုပ်နေပြီလို့ကုမ္ပဏီဥက္ကဋ္ဌဒေါ်ဆိုးယူဝီကပြောပါတယ်။ခုဆိုလို့ရှိရင်တော့ဒီရှင်းနှစ်ပြည့်သွားတဲ့အခါမှာဒီဈားတွေကပင်ကျက်တွေစပြီးတော့ဟိုထွက်ရှိလာပြီ။အရင်တော့ဒီပင်ကျက်တွေကိုဟိုအရင်တော့တော့ဓာတ်တွေဒေသခံတွေကိုထင်းဖြစ်နေပဲဟိုပေးဝင်ပြီးတော့သုံးဆွဲလိုက်ကြတာပေါ့အခုဒါတွေကနေမှအမှားလို့အိမ်သုံးပစ္စည်းတွေဟိုထုတ်လုပ်ခွင့်ထုတ်လုပ်လို့ရရှိအောင်စတင်ပြီးတော့ဆန်းသက်ပြီးထုတ်လုပ်ပြီးတော့အခုအမှားတို့အနေနဲ့ဒီပင်ချက်တွေကနေမှဟိုဖာကေးတွေစာရိုးတွေပါစပြီးထုတ်လုပ်တယ်ပြီးတဲ့အခါကျတော့ဟိုgarden furniture လိုမျိုးတွေအဲ့လိုမျိုးတွေစပြီးထုတ်လုပ်ကြည့်ပြီးတယ်တံပိုးကြီးပြီးရွေသေးကောင်းတဲ့ကျွန်းတွေဟာလာအိုထိုင်းအိန္ဒိယနဲ့မြန်မာပြည်မှာအများဆုံးပေါက်လို့ရှိပါတယ်။အဲ့ဒီထဲမှာမှအရည်သွေးပိုင်းမှာရောအယောင်သွေးပိုင်းမှာပါမြန်မာကျွန်းတွေဟာအကောင်းဆုံးပါ။ဒါပေမဲ့လို့လွန်ခဲ့တဲ့ဆယ်စုနှစ်ပေါင်းများစွာကကျွန်းတွေအပါအဝင်တစ်အမျိုးမျိုးကိုတရားမဝင်ခုတ်လဲတာတွေများခဲ့တာကြောင့်1990ဝန်းကျင်ကတနိုင်ငံလုံးအလိုက်တစ်တောဖုံးလွှမ်းမှု58ရာခိုင်နှုန်းအထိရှိခဲ့ရာကနေအခုဆိုရင်42ရာခိုင်နှုန်းကျော်အထိရောကျသွားခဲ့ပါပြီ။ဒါအပြင်ကျွန်းတွေရှားပါးတာကြောင့်ရောဈေးပိုကြီးတဲ့အတွက်ကြောင့်မှကျွန်းအစားထိုးတစ်တွေကိုအသုံးပြုလာကြတာကိုလည်းတွေ့ရပါတယ်။မြန်မာနိုင်ငံရဲ့တစ်တောတင်ရစားတာတွေကိုရေရှည်တည်တက်အောင်ထင်းထင်းဆောင်ရှောက်ဖို့နဲ့တစ်တောထွက်ပစ္စည်းတွေနဲ့ပတ်သက်လို့လူလူအနေနဲ့အသိပညာပဟုသုတကျဲကျဲပြန့်ပြန့်ရရှိဖို့ယူရပြီးမေလ17ရက်နေ့ကနေ14ရက်နေ့အထိမြန်မာတစ်တောထွက်ပစ္စည်းပြပွဲကိုနှစ်ပေါင်း40ကျော်အတွင်းပထမဆုံးအကြိမ်ရန်ကုန်မြို့မှာကျင်းပခဲ့ပါတယ်။ဒီပွဲမှာမြန်မာတစ်တွေကတံပိုးအမြင့်ဆုံးဖြစ်တဲ့ကျွန်းတစ်နဲ့ပြုလုပ်ထားတဲ့လက်မှုပစ္စည်းတွေအပါအဝင်ကျွန်းအစားထိုးတစ်နဲ့ပြုလုပ်ထား
ဒီတော့ထွက်ပစ္စည်းတွေကိုအသုံးပြုပြီးစံတဲ့ဒီထွန်ထားတဲ့ပစ္စည်းတွေကိုခင်းကျင်းပြတာထားတာပါ။နေပြည်တော်တုံးပြီးကုန်ကျော်ထုတ်လုပ်တဲ့ဒီလိုလုပ်ငန်းကနေအလုပ်ကန်ခွင့်ရတဲ့ပေါ်ပေါက်လာတယ်လို့မြန်မာနိုင်ငံတဲ့တော်ထွက်ပစ္စည်းအသင်းတူဥက္ကဋ္ဌလည်းဖြစ်ဂျီတီချင်းမကုမ္ပဏီကဒရိုက်တာလည်းဖြစ်တဲ့ဦးသိန်းချီကပြောပါရစေ။ ကျွန်တော်တို့မြန်မာပြည်မှာဆိုရင်ဒီတစ်တို့တစ္ဆာကျွန်တော်ထင်းဆိုင်တယ်။တင်းဆိုင်ပြီလေတိတ်နေပြောတယ်ကောင်း။ကျွန်တော်လည်းမသိခဲ့ဘူး။ဒါပေမဲ့အခုဒီတစ်တို့တစ္ဆာတွေရနေပြီးတော့မှကျွန်တော်ဖိကန်းကြီးလှုပ်တယ်။ခုနကျွန်တော်ပြောတဲ့ဒီပြည်ညာနဲ့ကပ်လိုက်တယ်။လူသုံးကိုစင်ကောင်းတို့လို့ရတယ်။အဲ့တော့တစ်တို့တစ္ဆာတွေကိုလည်းကျွန်တော်တန်ဖိုးမြောင်ကျွန်တော်လုပ်နိုင်တဲ
ဒီကနေ့ကျွန်တော်တို့ဒီကျွန်တော်တို့ပြည်သက်လက်ထက်မှာတော့ပြည်တွင်းတက်လို့အချက်ပေါ်မှာမူတည်ပြီးတက်မှတ်နှစ်စဉ်ခိုးလဲခွင့်အရေးအတွက်ထက်ရှော့ခုတ်သွားဖို့စီစဉ်နေရပြီလဲရှိပါတယ်။ဒါကြောင့်လဲတက်တော်ပြောင်းတည်မှုတွေရောကြသွားနိုင်လိမ့်မယ်လို့မြန်မာတက်လုံငန်းတက်အခြေခံစက်မှုလုပ်ငန်းဌာနကလက်ထောက်အထွေထွေမန်နေဂျာဦးဆွေငင်းကယုံကြည်ပါတယ်။ တတော်တဲ့ပစ္စည်းတွေမှာအပါဝင်ဖြစ်တဲ့ဂျိန်ဝါနဲ့ဗီတာတို့ကိုအရင်တုန်းကတော့မြန်မာနိုင်ငံမှာစနစ်တကျမတုံးခဲ့ကြသလိုအစိုးရကလည်းဒီပစ္စည်းတွေကိုအားပေးမှုနေခဲ့တယ်လို့လုပ်ငန်းရှင်တချို့ကပြောပါတယ်။ဒါကြောင့်လဲဆက်ရုံအလုပ်ရုံတွေပိတ်ခဲ့ရတယ်လို့ကျွမ်းကျင်လုပ်တာရှားပါမှုတံခိုးလဲရင်ဆိုင်နေရတယ်လို့ဂျိန်နဲ့ဝါလုပ်ငန်းအသင်းဥက္ကဋ္ဌဦးကျော်သူကပြောပါတယ
ချိုးရတဲ့ကြီးကုန်ပြီမလို့တော့ဘူးအချို့လူငယ်တွေကလည်းထဲချိုးပြောင်းကုန်တယ်အချို့အင်တာဗျူးပြောင်းကုန်တယ်အတွေ့အကြုံမလို့ကျွန်တော်တို့မှာပြန်ပြီးတော့ဒေဗလော့ပ်ပြန်လုပ်ယူရမယ့်ပိုင်းညာကြီးတွေ့ပါသွားရှိပါအစိုးရကတစ်တော်တွေမပြောင်းသေးဘူးမြေကွက်လက်တွေမှာတစ်ပြန်လဲဆိုင်ပြို့ဖို့အားပေးမှုတွေရှိပေမဲ့လို့တစ်ဖက်မှာလည်းတစ်ခိုးထုတ်မှုတွေကရှိနေသေးပါနေ့စဉ်လို့တည်တန့်ချင်းတောင
ဝယ်ယူသုံးစွဲကြဖို့ဦးသိန်းချီကတိုက်တွန်းပါတယ်။ကျွန်တော်တို့ဒေသတွင်းနိုင်ငံကိုတကယ်ဒီဟာကိုပုံတွင်းမှုလုပ်နေတဲ့ EU နိုင်ငံတွေရကိုကျွန်တော်တို့ပူးပေါင်းပြီးတော့မှဆောင်ရွက်စီခြင်းပါတယ်။ဒီဟာတရားမဝင်တစ်တွေဖြစ်ရတာနဲ့ကိုကျွန်တော်တို့ဒီ EU ကနေပြီးတော့မှဝယ်ယူမသုံးစွဲဘဲနဲ့ကျွန်တော်တို့မြန်မာနိုင်ငံမှာတရားဝင်ထုတ်လုပ်တဲ့တစ်တွေကိုဒါလည်းဟိုဝယ်ယူသုံးစွဲမယ်ဆိုခဲ့ရင်ကျွန်တော်တို့ဒီဟာလေတစ်ဖက်တစ်လမ်းကကျွန်တော်အထောက်ပံ့အများကြီးဖြစ်မှာပါမြမတိတော်ထွက်ပစ္စည်းတွေရဲ့အနာဂတ်အလားအလာနဲ့ပတ်သက်လို့တော့ဒေါ်စိုးယူဝေကအခုလိုမြင်ပါတယ်သူများစီမှာကြတော့တစ်အတူအစလေးရမှာအစသေးသေးလေးရမှာအစတံမိုးထားပြီးတော့ဒါလေးကိုဟိုဇွန်းလေးပဲရရဘီးလေးပဲရရဟိုဘာလေးပဲရရပါတော့လို့တံမိုးထားပြီးတော့ထုတ်လုပ်တယ်ဒါအောင်လဲတို့တကယ်ကိုအဆင့်တန်းဖြစ်နေရေသွေးကောင်းကောင်းထုတ်လုပ်နိုင်အောင်လို့တို့မှနည်းပညာလည်းရှိတယ်ဆိုတော့အခုနောက်ပိုင်းတော့ဒီကလုပ်ငန်းရှင်တွေကလည်းအဲ့လိုမျိုးတွေလေ့လာလာပြီးပြီးတော့တယောက်တည်းဟိုဒီဟာကိုရင်းနှီးမြှုပ်နှံမှုမနိုင်အောင်မှဖက်ဆက်လုပ်တာတွေဟိုဘက်ကနေပညာရှင်တွေဆီကနေလေ့လာတာတွေလုပ်လာပြီးဆိုတော့ဟိုနောက်ထပ်တော့ဒီကဏ္ဍကပို့ပြီးတော့မှကောင်းလာပြီးတော့ဟိုအရင်တုန်းကတစ်ထုတ်ခဲ့တဲ့ဝင်ငွေမျိုးမဟုတ်တာတောင်မှအခုပြည်ပေါ်ကတင်ဖို့ရောင်းချထုတ်လုပ်ရောင်းချတဲ့ဝင်ငွေတွေပို့ပြီးတိုးတက်လာမယ်လို့တော့မျှော်လင့်ပါတယ်ရှင်အခုတော့တစ်အကျန်းတဲ့အနေငယ်ကတော့အတုံးပြူပြီးကြီးထွန်းစတဲ့ကကုန်ကြောပစ္စည်းတော်တော်များများကိုထုတ်လုပ်လာနေကြပါပြီဒါကြောင့်လည်းရင်းနှစ်တကာတဲ့ဆိုင်ရင်တစ်တော်ပြုံးပြီးမှုဒဏ်ကိုဆွတ်ချသွားနိုင်လိမ့်မယ်လို့အစိုးရကတော့ပုဂ္ဂလိကလုပ်ငန်းရှင်တွေဘက်ကပါမျှော်လင့်နေကြတာပါနောက်တစ်ချိန်မှာအစီအသေးကောင်းကောင်းနဲ့မြန်မာတစ်တော်ထွက်ကုန်ကြောပစ္စည်းတော်တော်များများကိုမိတ်တင်မြန်မာမြန်မာပြည်မှာပြုလုပ်ပြီးဆိုတဲ့တစိကက်နေပြီးနိုင်ငံတကာဈေးကွက်ကိုများများတင်ဖို့နိုင်ဖို့အတွက်လည်းလိုလားနေကြပါရဲ့ခင်ဗျာကျွန်တော်ထားပါခင်ဗျာပြည်ဝင်တော့ကုထက်အောင်တင်ပြတဲ့မြန်မာတခွင်အပတ်စဉ်ကဏ္ဍကိုနားဆင်ကြရတာပါခင်ဗျာ VOA ကထုတ်လွှင့်ပြီးတဲ့အစီအစဉ်တွေကို burmese.voanews.com အင်တာနက်စာမျက်နှာမှာပြန်လည်နားဆင်ဖတ်ရှုနိုင်ပါတယ်ခင်ဗျာVOA မြန်မာပိုင်းအသံလွှင့်အစီအစဉ်တွေကိုဒီနေ့ကို6ချိန်ထုတ်လွှင့်ပြနေပါတယ်မြန်မာစံတော်ချိန်မနေ့ပိုင်း6နာရီကနေ9နာရီအထိလိုင်းဒိုမီတာ24 32နဲ့40တို့မှာနားဆင်နိုင်ပြီး
ဒီအစီအစဉ်ကိုပြန်လည်နားဆင်နိုင်တဲ့အချိန်တွေကတော့မနေ့၈နာရီကနေ၉နာရီထိတစ်ချိန်နေ့လယ်၁၂နာရီကနေနေ့ခင်း၁နာရီထိတစ်ချိန်ဖြစ်ပါတယ်။ညနေခင်းအစောပိုင်း၆နာရီခွဲကနေ၇နာရီထိအစီအစဉ်ကိုတိုင်းတူ16 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း၉နာရီကနေ10နာရီထိအစီအစဉ်ကိုတော့တိုင်းတူ24 25နဲ့32တို့ကနေဖမ်းယူနားဆင်နိုင်ပါတယ်။ဒီအစီအစဉ်ကိုည၉နာရီအစီအစဉ်ပြီးပြီးချင်းည10နာရီမှာပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။VOA မြန်မာပိုင်းအစီအစဉ်လေးနဲ့အတန်လွင့်မီတာ kilohertz အသေးစိတ်ကို burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။မြန်မာစံတော်ချိန်ည9နာရီခွဲရှိပါပြီ။ VOA ရဲ့စနေနေ့ညပဲအစီအစဉ်လေးကိုည10နာရီအထိလိုင်းနိုမီတာ25 kilohertz 11965လိုင်းနိုမီတာ32 kilohertz 932တို့ညလိုင်းနိုမီတာ51 kilohertz 9885နဲ့လိုင်းလက်190တူကနေဆက်ပြီးတင်ဆက်သွားမှာဖြစ်ပါတယ်။အခုတော့စနေည VOA တိုက်ရိုက်လေလိုင်းအစီအစဉ်တင်ဆက်ဖို့အချိန်ရောက်လာပါပြီ။ထုတ်လုပ်သူမတ်ဆုမွန်နဲ့အတူမအေးတန်နာကျော်ကဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါရှင်။စနေညတိုက်ရိုက်လေလိုင်းအစီအစဉ်ကကြိုဆိုပါတယ်။ဒီတစ်ပတ်ဆွေးနွေးမဲအကြောင်းအရာကတော့ဒီခစ်တက်ဘိုးလမ်းမကြီးစီမံကိန်းနဲ့မြန်မာနိုင်ငံနေနေရေးပေါ်မှာရိုက်ခတ်မှုဖြစ်ပါလေ။ဒီနိုင်ငံပေါင်း60ကျော်ဆက်ဆက်နေတဲ့27ရာစုဘိုးလမ်းမကြီးစီမံကိန်းမှာမြန်မာနိုင်ငံလည်းပါဝင်ပြီးတော့အထူးသဖြင့်ပြည်ပခါတွေရှိတဲ့ရှမ်းပြည်မြောက်ပိုင်းကချင်ပြည်နယ်ရခိုင်ပြည်နယ်တွေမှာဒီဖွံ့ဖြိုးမှုစီမံကိန်းတွေဖြတ်တန်းသွားမဲ့ဒေသတွေထဲမှာပါပါရင်ဒါကြောင့်မို့လို့27ရာစုဘိုးလမ်းမကြီးစီမံကိန်းကြောင့်လက်ရှိဖြစ်နေတဲ့မြန်မာနိုင်ငံရေးအခြေအနေမှာဘယ်လိုများတက်ရောက်မှုရှိမလဲဆိုတာကိုဆွေးနွေးကြမှာဖြစ်ပါတယ်။ပင်နိုင်ဆွေးနွေးကြမဲ့ပုဂ္ဂိုလ်တွေလည်းလေလိုင်းပေါ်ရောက်နေပြီဖြစ်ပါတယ်။ပင်နိုင်ဆွေးနွေးကြမဲ့သူတွေထဲမှာတော့ဦးအောင်မိုးစောလူပေါင်းတဲ့ဒီမိုကရက်တစ်ပါတီရဲ့ဥက္ကဋ္ဌဦးအောင်မိုးစောဖြစ်ပါတယ်။ဦးအောင်မိုးစောကြားရပါလားရှင်။ဟုတ်ကဲ့ကြားပါပါ။ဟုတ်ကဲ့မင်္ဂလာပါ။နောက်တစ်ယောက်ဖိတ်ခေါ်ထားတဲ့သူကတော့ဒီတရုတ်မြန်မာရေးလေးလာတုံးသက်သူတရုတ်နိုင်ငံအခြေဆိုင်ဒေါက်တာလှကျော်စောပဲဖြစ်ပါတယ်။မင်္ဂလာပါအင်တီ။ဟုတ်ကဲ့Now မြန်မာနိုင်ငံရေးလေးလာသုံးသက်သူနောက်တစ်ယောက်ကိုလည်းဖိတ်ခေါ်ထားပါတယ်သူကနိုင်ငံရေးအကျဉ်းသားဟောင်းလည်းဖြစ်ပြီးတော့တကောင်းနိုင်ငံရေးလေးလာမှုအဖွဲ့ရဲ့ဗဟုအဖွဲ့ဝင်ဦးကျော်စွာဆိုပြီးဖြစ်ပါတယ်ကိုကျော်စွာကြားရပါလားဟုတ်ကဲ့ပါကြားပါတယ်အဲ live ဝင်ရောက်ပြီးတော့ဆွေးနွေးမဲ့သူတွေလည်းလေလိုင်းပေါ်ရောက်နေတယ်လို့ဒီတစ်ခါတော့ဟိုစာရီနဲ့ရေးပြီးတော့ဆွေးနွေးကြမဲ့သူတွေလည်းတော်တော်များလို့စာရီကိုလည်းအတက်နိုင်ဆုံးဖတ်ကြားပြီးတော့ဒီပင်နိုင်ဆွေးနွေးတဲ့သူတွေကိုမေးမြန်းပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီပထမဦးဆုံးတော့ဒီ OVOR ဒီခစ်တက်ပိုးလမ်းမကြီးတိဆောက်တဲ့စီမံကိန်းနဲ့ပတ်သက်ပြီးတော့ဒီအကြံပြင်းကိုမေးချင်တာပါဒီစီမံကိန်းထဲမှာ corridor ရေဆိုပြီးတော့ဇုံတွေခွဲထားတာအဲဇုံတစ်ခုထဲမှာမြန်မာနိုင်ငံပါဝင်နေတာဖြစ်ပါရဲ့ဒီတော့ဟိုခစ်တက်ပိုးလမ်းမကြီးနဲ့ပတ်သက်ပြီးတော့ anti ဒေါက်တာဒေါ်လာကျော်စိုးပဲမေးချင်ပါတယ်ဒီခစ်တက်ပိုးလမ်းမကြီးစီမံကိန်းနဲ့ပတ်သက်ပြီးတော့အကြံပြင်းလေးနည်းနည်းလေးရှင်းပြပေးပါမြန်မာနိုင်ငံကဘယ်လိုကဏ္ဍကနေပါဝင်တာပါလဲရှင်ဟိုဒီကဒီခက်ဆက်ပိုးလမ်းကြီးကိုလောက်တာသူ့မှာရွေချက်တွေအများကြီးရှိပါတယ်နိုင်ငံရေးရွေချက်စီးပွားရေးရွေချက်ပေါ့ဗျာစီးပွားရေးရွေချက်ကတော့သူ့မှာရှိနေတဲ့ကုန်ပစ္စည်းတွေပူရှမ်းလာမှုသူ့မှာရှိနေတဲ့ငွေအရင်းအနှီးတွေစုပုံလာမှုဒါတွေကိုတခြားနိုင်ငံတွေကိုတင်ပို့ချင်တာအဲသူ့ရဲ့ချမ်းနောက်တစ်ခုကလည်းသူ့နိုင်ငံရဲ့ချမ်းသာကြွယ်ဝလာမှုကိုဂျန်တဲ့နိုင်ငံတွေကိုမျှဝေပေးချင်တာဒီဟာတွေအောက်မှာသူဒီဥစ္စာဒါစီးပွားရေးရည်မှန်းချက်ပေါ့အဲဒုတိယနိုင်ငံရေးရည်မှန်းချက်ကတော့သူကဒီကမ္ဘာနိုင်ငံတကာစီးပွားရေးစနစ်နိုင်ငံတကာနိုင်ငံရေးစနစ်တွေကိုပြောင်းလဲဖို့လိုလာပြီဆိုပြီးတော့ဒါအပြောင်းလဲလုပ်ချင်တဲ့သဘောပါပဲအဲ့တော့အရင်တော့ဒုတိယကမ္ဘာစစ်ပြီးကလေးကကမ္ဘာနိုင်ငံရေးကမ္ဘာစီးပွားရေးကိုအနောက်နိုင်ငံအရင်းရှင်နိုင်ငံများကကြီးစိုးလွှမ်းမိုးလာတာနေပြီးတော့နိုင်ငံတကာပါဝင်တဲ့နိုင်ငံတကာကနိုင်ငံစုံကဝင်ရောက်ပြောဆိုခွင့်ရှိတဲ့နိုင်ငံရေးစနစ်တရားပေါ့အဓိကကတော့သူကကုလသမဂ္ဂပေါ့အခန်းကိုပုံမဖွင့်ဖြိုးစေခြင်းပြီးတော့အဲ့ဒီအောက်မှာနိုင်ငံစုံပါတဲ့ multilateralism ပေါ့အဲ့ဒီဟာကိုတင်ကျင်းလာတာပါပါတယ်အဲ့တော့ခုနပြောတဲ့ဟိုလမ်းမတွေမှာ corridor တွေမှာဆိုတာတကယ်တော့ပိုးလမ်းမဆိုတာသူကအတွေးခေါ်အယူဆတရားပဲဖြစ်တယ်လမ်းမအကြီးပဲမဟုတ်ဘူးယထာလမ်းပါမယ်မိကားလမ်းပါမယ်เนาะလိန်မြန်လမ်းတွေပါမယ်နောက် fiber တွေဆက်သွယ်တာပါမယ်ရေနံ pipeline တွေပါမယ်အဲ့ဒါတွေကိုအဲ့ဒီရပ်ွက်တစ်ခုလုံးမှာသူကကွန်ရက်ကြီးတစ်ခုလုံးဖြစ်အောင်လုပ်ပါအဲ့တော့ဗမာနိုင်ငံကတရုတ်နိုင်ငံတွေအမှန်အရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့ဒီနေနမိတ်ဟာမိုင်ကီလိုမီတာပေါင်းထောင်နဲ့ချီပြီးတော့
ဆက်ဆက်နေတာဖြစ်တယ်ဆက်ဆက်နေတဲ့နေရာတွေအများစုအားဖြင့်လဲသူကမတည်ငြိမ်နဲ့เนาะလူမျိုးစုဟိုဘာလဲလှုပ်ရှားမှုတွေရှိနေတယ်လက်နက်ကန်လှုပ်ရှားမှုတွေရှိနေတယ်ဒေသတွေဖြစ်တော့ဒီကိစ္စကိုသူကတော်တော်အရေးပေးပါတယ်အဲ့တော့စကရိယာသူကဒီဟာလောက်တာကိုကတရုတ်ကရီမန်းချက်ကငင်းညာစွာဖွံ့ဖြိုးတိုးတက်ရင်ငင်းညာစွာဖွံ့ဖြိုးတိုးတက်ရေးဆိုတာသူ့ရဲ့အခြေခံအယူအဆကဒီ ကဘာကြီးပေါ်မှာရှိသမျှအရင်အမြင့်ပစ္စည်းပစ္စည်းတွေအားလုံးကိုတရားမျှတစွာခွဲဝေမယ်ဆိုရင်ကဘာလူဦးရေအခု6ဘီလီယံပေါ်ဗျာမကြာခင်9ဘီလီယံဖြစ်မယ်အဲ့ဒီလူတွေအားလုံးအတွက်စားနပ်ရိတ်ခါလုံလောက်နိုင်တယ်ဆိုတဲ့အခြေခံပေါ်ကနေသူကတရားမျှတစွာရှိဖို့စဉ်းစားတာ အဲ့တော့ဒီစစ်မဲ့ဖြစ်ပွားနေတာကလေတရားမျှတမှုရှိလို့ဥမာဗမာပြည်ကပြည်တွင်းဆိုရင်လေလူမျိုးစုတွေဟာအဲလူမျိုးကြီးဖြစ်တဲ့ဗမာလူမျိုးတွေကသူတို့ရှိမှရှိတဲ့တရားစာတာတွေကိုခွဲဝေတဲ့အခါမှာသူတို့ရသင့်ရထိုက်တဲ့အကျိုးမြတ်တွေကိုမရရှိဘူးဆိုတဲ့အခြေခံအောက်မှာဒါတွေဖြစ်နေတာဖြစ်တော့ဒီတရားမျှတမှုရှိရေးအတွက်သူကဝင်ပြီးဆောင်ရွက်မဲ့သဘောရှိပါတယ်အဲကြောင့်မို့ 2019ခုနောက်တည်းကသူပြောနေပါပြီပမာပြည်ရဲ့ပြည်တွင်းစစ်ကိုဘေးကစေတနာရှိတဲ့နိုင်ငံများကလက်အမှုရှိဝင်ရောက်ပြီးဖြန့်ပြေးပေးစံတယ်လို့ပြောနေတယ်အဲ့ဒီဟာတွေအားလုံးရဲ့ဖော်ပြချက်ပါပဲပိုလမ်းပါဆိုတာဟုတ်ကဲ့ပါအန်တီပြောပြတာကျေးဇူးတင်ပါတယ်အန်တီနောက်ပိုင်းမှာထပ်ပြောမေးပါမယ်အဲ့တော့အန်တီကဒီမှာဟိုများသောစွာနေထိုင်ရေးလို့ပြောသွားတဲ့အတွက်ကြောင့်မလို့ဒီငယ်ငယ်ရင်းနဲ့လ
ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူ့ဆွေးနွေးစာပေါ့တွေဖြစ်တယ်ပေါ့ရှမ်းရှမ်းမြောက်ဒေသတွေကချင်းရခိုင်ကြောက်ဖြူအဲ့ဒီကြောက်ဖြူမှာဆိုရင်လည်း2019ခုနှစ်တုန်းကပြည်ပခါရဖြစ်ခဲ့တဲ့နေရာလည်းဖြစ်တော့မြန်မာနိုင်ငံကအခုလိုမျိုးခေတ်သစ်ပိုးလမ်းမှာစီမံကိန်းပါဝင်မှုမူပေါင်းကိုလည်းလက်မှတ်ထိုးပြီးသွားပြီအခုလိုအခြေအနေမှာဒီစီမံကိန်းမှာပါဝင်မှုအတွက်မြန်မာနိုင်ငံကအက
အခုအမိုးဆောင်ပြောသွားတယ်လို့မြန်မာနိုင်ငံရဲ့ဒီဟိုအတွင်ကူးပြောင်းရေးအတွက်တရုတ်ရဲ့အကူအညီတွေအများကြီးလိုအပ်တယ်ဆိုတော့ဒီမှာကိုကျော်စွာဆိုရင်ဝေးချင်ပါတယ်ရှင်တရုတ်နဲ့ပတ်သက်ပြီးတော့ဒီကျမတို့အရင်ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့အစိုးရအနေနဲ့တရုတ် เนี่ยปัจจัยปริยัติเจ้ปลูตบอดาชื่อบาเลยရှင်ต้องจับไปบ่อ๋อဟုတ်ครับครับดิเจ้าอเมริกาก็บ่เนาะดิอีกสรุปว่าดิปีแก่ได้ประมาณสูงอิงโปแลนด์มาเนี่ยปัจจัยปริมาณเอาได้ซัมมิตก็เลยเจ้าดิနိုင်ငံတော်အတိုင်းအမြန်ကိုယ်တိုင်ဟိုသွားပြီးတက်တာတွေ့ရတယ်ဗောနော်အဲ့တော့အဲ့ဒီအပေါ်မှာတော့ဒီမြန်မာနိုင်ငံရဲ့အဖြေအားအိမ်မှာပါထားတဲ့သဘောလို့ကျွန်တော်တို့မြင်တွေ့ရတယ်ဗောနော်အဲ့တော့ဒီမြန်
ဒီလမ်းကိုင်းဒီတော်လိုင်းအင်အားစုရဲ့ဖြစ်တဲ့ပေါ့နော်ဒီမြောက်ပိုင်းကဒီဝါဥဆောင်နဲ့ပေါ့နော်ဒီအဖွဲ့ရည်ရနေဘုရားသူတို့ရဲ့ဒီ
อาจารย์จริงๆเก็บบ่เนาะที่เนชั่นบีเราละชีตั้วนี่แหละอันที่ลั้นจ้องก็ได้ไปลงมาบ่เนาะตรุออเดอร์นี่ที่โหเชิญลาแจ้งนี่แหละบ่ตรุถั่วลาได้จริงๆมาดูเลยสิแหละดีกูละมาเนี่ยปัดตะไปลงมาบลูจูชื่อไหนเนี่ยสุดแล้วจัดดีอยู่7ปอกแยกท่าเราคือยามไปแล้วดีกิษาก็บ่เนาะดีเราดีแจ้งได้ตะแกตู้เนี่ยมาอยู่อ่ะเนี่ยดีลงงานจี้ก็เราตัดตะแต่สิเลยมั้ยตลอดดีโบละมาสิมันนี้เนี่ยปัดตะไปลงมาในงานนี้เนี่ยอยู่แล้วดีตรงด
bono, let's see the Anayatari, the way up in Negaro, the Nama, the Dunin, the Tanamiaro, who wants to engage in Malanga, Juju Babu, or some Melo, some get a look in on in the Mimarakana. Okay, good as I thought that I did it to my cool. But tomorrow's on the tomorrow, see go Sayi, your Pola, Dorashin, Tia, who Sago, Tamaho, who go on the Uo Papia, behind my cool, Tom Yonima, Polema, Council, Susan, and Batabia, to win out Sunny Jima, Super Columbia, Image Pola, I say. ကျွန်တော်ကကြော်မျိုးနိုင်မှာပိုးလမ်းမှာကောင်းကျိုးဆိုးကျိုးတွေကိုအကြံပြုကြတယ်ပါပိုးလမ်းမှာကောင်းကျိုးတွေကများလာလို့ဆိုးကျိုးလိုအပ်ချက်နဲ့အချောက်ချအာဏာကိုပါထိပါနိုင်ပါတယ်ကောင်းကျိုးတွေကတော့လမ်းပန်းဆက်သွယ်ရေးနဲ့မိအားလျှက်စစ်ကောင်းမှုလာနိုင်တာဒေသခံပြည်သူတွေအလုပ်ကိုင်ပေါ်များလာနိုင်တာတွေပါနိုင်ငံအတွက်အကောက်အခွင့်ဝင်တိုးလာနိုင်ခြင်းအာဆီယံရဲ့စီးပွားရေးတကားပေါက်ဖြစ
Rigasa, to take Kamula Melu, Yolimiware, so you regalo, Nesati Tarima, Ko Josie Wadwe, Sipi Lananjin, the Yamui, Maku Lanjamia, Pumu Pomia Lananjin, Pumu to the Lanemia, Yazumu, to Biola Nanjin, Yabai Nesatita, Ochamu Neya Pilananjin, Dio Tui, Lomumu, Yapia Lananjin, Sainetu, Luacha Digaro, Kaimare, Lumu, Nesaya Ubi Michigan. Ye champions on a yen alumnum machine, Lodma Ubi, Kaimamu machine to Luanga, Nepanaji, Nia Paisam Ubi, Piatan counter Ponani, Michiviari, Sari, the Pipare, Mugu, Lenet Kotupoe, a Tompulani, a Kema, Nay Chocha Anago, Tibamakane, Mazaya and Uchobi, Yeni Yonamu, Mapezinlo, Pochoka and Mule, Mazaya and Oti, Shocha Timaja, a champion of Parakamia. ถ้ากูจำนวนนั้นจะเป็นเพียงเพียงวิญญาณสุนีราที่ไปแต่เสียเท่าไหร่ตุลูกแค่สิ่งสุนีราเองตอนนี้ฉันจะเอาเยสเอาที่ไปกูยังไม่เอาพัจจัยไปว่ากูติ้งทุนยิ่งไปไปฮู้ไปตุสากาโรที่คิดจะบูรณะมาอยู่สิมังเกมาเนี่ยมาป่าวินดาว่าไม่เอาเสียว่าเดี๋ยวจีก้าตุจูโก้เสียชื่อเลยส่วนแม่เจ้ากูยี่ป่าตุจูเอ็ดว่ามาสุโรอ่ะก้องเบก้าตุลูกยาวแม่แล้วเนี่ยกันแต่หน้าอพยพยี่ดีก้าวิ่งไปพี่เด เป็นลงเงินกูเที่ยวเงินงานอะไรเปิดเต็มหัวกระโหลกปูบีเต้าเวียนอาจีลาบีเนี่ยมันยืนยันอยู่หรอสู้ยังไม่ได้หรอมันมาเวดแล้วกูเต็งทุนเงินตัวสู้ยังปูเรนี่เลยกิสานเนี่ยเปิดเต็มบริโภคเงินเปล่าลาบะที่มาอันที่ดอดาวดาวล่าจ่อจ่อเมื่อจะมาเลยเซนที่มาตู้เปล่าตัวอะไรจีเป็นลงเงินงานเที่ยวเงินงานอะไรเปล่าเงินเปิดเต็มหัวจีลาบีเนี่ยยังอยู่เลยที่ไกลไหมจู่ใจมือมีอะไรไหมสุดเปล่าลาบะเลยที่กิสานอันที่เปิดลงเงินมาเลย อันนี้เป็นกิจการหรอเป็นกิจการเนี่ยมาบอกมุ่ยจะเสวากิจการจะมารู้ประมาณปีเนี่ยมาเที่ยวเดียร์เลยตัวเราอยู่แบบสนาจีบาร์เลยโอ้ลงเงินเลยตั้งเนี่ยขวัญเราก็ไปชีวิตเลยกวนตรงสุดอ่ะโอ้ยวารีดีว่ามาเลยตีวารุ่งไอ้โอ้เสวาทุลงเลยล่ะสัวเปล่าลงรัวเลยสุดหรอเฮลิคอปเตอร์เนี่ยวายบีร์โอ้แต่ช้าปีเนี่ยโอ้เยรีขอลาบีร์โอ้ไอ้เฮลิคอปเตอร์เนี่ยช้าบีร์โอ้ตีวารุ่งหมดพังละ ไอ้ควันตรงไอ้ยวนนี่ปีเราสร้างเขาเนี่ยพอไปฮ่องกงก็ถูกด่าไอ้เราไม่ใช่ว่ากิจการจะมารู้ไหนงานเนี่ยปูเสียมาเที่ยวไหนงานเนี่ยปูเสียไปที่มาไอ้ยี่จีด่ากันที่อาอุบลสมุยอ่ะที่กาจีจ้าเลยไอ้คู่เดียวกันที่ด้วยไปตัวคู่โบราณมากิจการมาตัวที่สิวายกิจการเนี่ยผมไปปองส่งตัวผู้วางสังยาจ้า เนาะสุดท้ายนี่เนี่ยสุดท้ายเช่นยังผู้วางสังยมุเยอะแต่พวกเช่นยังผู้วางสังยมุได้เป็นประเด็นเลยพลเรือกิสาปัญญาโกงน้องเป็นสมลงนี่ละเพื่อเออดีกว่าจะมารู้อ่ะจะมารู้อะไรเนี่ยสัตว์ชาวมันยังยังยิ่งใช้ยาบุลูเลยดูดีอ่ะเช่นกันจะมารู้ประมาณปีเอที่สนิทปนก็สวยสนิทฮะปีดูรู้ ไปจ่ายช่วยเชียร์เลยดิโมกรีซีสันเนี่ยใครมาบูรุเลยปีดูรู้อ่ะจู่อุทิศอะไรสวยอะไรแต่ไปเปียดนามิชิวดิลงมาหัวเนี่ยยาดมยาโกยเทเชเรสวามิวสวยเนาะที่กิสาเปลือมากองยูพิมามาบูรุรุด้วยเออดิประมาณปีเอสวยอะไรก็ลูกจันเนี่ยสวามิวกูยาบุไอ้ดิโมกรีซีสันเนี่ยใครมาบูที่อาอุบรีโอ้สมุย
Sibu, Dihave, Jamaru, Tangi, Tangu, Tilbi Bakale, Diana Patalu, Doro, Gigi Mama Lopare, Tajanta, Tato Puziam, Sudole, Purupu Pinaria, Puven Zemare, Pianine, Lala, Relationship. ဒီတော့ရှင်ဒီမှာဒီတော့ရှင်နှစ်ယောက်ဆွေးနွေးတော့တဲ့အချိန်မှာဒီနေဆက်ဒေတာတွေကကိုကျိုးစီးပွားအတွက်စစ်ဖြစ်လာနိုင်တယ်နောက်ပြီးတော့မြောက်ပိုင်းနေဆက်ဒေတာအုတ်ချုံမှုနှစ်ရက်ဖြစ်လာနိုင်တယ်လို့ပြောထားတယ်လို့နောက်တစ်ယောက်ကတော့မြမငင်းငင်းရေးအတွက်ဒီပိုးလမ်းမကြီးစီမံခင်ကစိုးရင်စီရဖြစ်မလားလို့ပြောလာပါတယ်ဟုတ်ကဲ့ကိုအောင်မိုးစောမေးစင်ပါတယ်ဒီပိုးလမ်းမကြီးစီမံခ
ပေါ်လာမှာလည်းထောက်ကူဖြစ်နိုင်ပါတယ်ခုနလိုအင်္ဂလိပ်ပြောနိုင်ငံအနေနဲ့ကလည်းကျွန်တော်တို့နိုင်ငံကြီးဖြစ်တဲ့တကယ်တမ်းပြောမလို့ကမ္ဘာအင်အားကြီးနိုင်ငံအဆင့်ကိုတက်လှမ်းနေတဲ့နိုင်ငံဖြစ်တဲ့ဒီနိုင်ငံတို့နိုင်ငံမျိုးကကျွန်တော်နိုင်ငံမှာငင်းငယ်လိုချင်တာငင်းငယ်ကိုဖြစ်စေချင်တာအသိဉာဏ်မှုရှိနေချင်တာအမှန်ပါပဲအဲ့လိုပဲကျွန်တော်တို့ယူဆတယ်ဒါပေမဲ့တပြိုင
ဒီဖြစ်နေတဲ့စိတ်ဓာတ်တွေအကုန်လုံးကပြောခါတွေစားတယ်ဆိုတာကကျွန်တော်တို့မှာတကယ်တမ်းဆိုကျွန်တော်တို့မှာအညီရှိလို့ရင်းအောင်လာလို့ကျွန်တော်ပြောတင်တယ်ကျွန်တော်တို့တိုင်းပြည်ထဲမှာရှိတဲ့ဂဏိအာဏာရနိုင်ငံရေးပါတီပဲဖြစ်ဖြစ်တမရော်ပဲဖြစ်ဖြစ်နိုင်ငံရေးအင်အားစုတွေကပဲဖြစ်ဖြစ်အမှန်တကယ်ငြိမ်းချမ်းရေးကိုစစ်စစ်မှန်မှန်လိုချင်တယ်နေသက်ဒေသမှာဖြစ်နေတဲ့ပြဿနာတ
ကျွန်တော်တကယ်လုံးမယ်ဆိုလို့ရှိရင်ဘာပဲပြောပြောဥပဝန်ကျင်နိုင်ငံဆိုတွေ့ဆိုတာကအခုဒီပေးတဲ့အဆင့်ထောက်ခံတဲ့အဆင့်အဲ့ဒီအဆင့်ပဲရှိရလို့ကျွန်တော်ပြောချင်တယ်။နော်ဒီပူလမ်းမကြီးစီမံကိန်းအောင်မြင်ဖို့အတွက်ပဲဖြစ်ဖြစ်ကျွန်တော်တို့ပြည်ထောင်ချာပူးပေါင်းဆောင်ရွက်နိုင်ဖို့ပဲဖြစ်ဖြစ်ကျွန်တော်တို့တိုင်းပြည်ခွင့်ပြုတိုးတက်ဖို့ပဲဖြစ်ဖြစ်ငြိမ်းချမ
line long my yam, my body. So, okay, who a cool Sunday line on my young lady, Bowen Sunday Bullet, Sunday Jarity, Bowen Sunday in a real pickle jemari, but my own Uon Jordan pickle jemari. Do got a job you to see why is on Simon Kangwem Committee, Driver, a dream moves in a letter when Tanga Buduba, a cool laws and my lady, come to my bunny day to Pipari. Uon Jordan Jayabalash, eh? Okay, when we are swinging in my marriage, Ben I swinging it to the bullet, it was a megony mini marriage. Economic development and human development bank in Georgia. เจ้าชินเนี่ยตัวเลขาเจ้าหน้าที่มาทำงานในท่าจะก่อนหนุนที่เรียนในอินฟราสตรัคเจอร์ก็ได้ที่ว่าเป็นชิ้นมือตัวเจ้าอินฟราสตรัคเจอร์อันนี้ในเรื่องการจ้าเราพอที่เดียวกับอุตสาหกรรมดีโลกเมื่อโปรแลนด์มาดีฮะโคดีจะมาทำงานมาลุ้นในเมื่ออินฟราสตรัคเจอร์ในตัวสร้างจากคู่ที่ทั้งเป็นทั้งกูตุ้งดิ้งในโลกเจ้าหน้าที่ตัวผมเนี่ยอารมณ์ยิ่งมากขึ้น Okay, โอ้เตียวเลยมั่วป่าวกะลาเลยมั่วป่าวดูมั่วป่าวกะบ่าอีอ่ะจุดนี้เด้นี่ๆจ๋าล่ะว่าสรุปดิอตุยดิโหดิเอลุမျိုးดิสคริมิเนชั่นนี่ตึกเมียดาล่ะอีไทเนี่ยตุ๊ดแต่หมดเลยยังน้องนี้ไหนเนี่ยรู้เนาะจนเทนเนี่ยดิเออก้าวซะดิโพซิทีฟอตุยดิเนี่ยมั้ยตุยพี่ก็ลุลุจ๋าว่ารู้เว้ยจนเราโหตายโหโปรแกรมเนี่ยดิโหเอาเปาะปะจิมาครับเนี่ยอะเราเปาะจ๋าครับโอเคရှင်โหตึกพี่แล้วนึกลักษณะปะไปมั้ยเนี่ยจ๋าบ
ထွန်းနေအောင်မှာကိုညံဝင်းအောင်ဖတ်ပေးပါဦးရှင့်ဟုတ်ကဲ့ပါတရုတ်ကဘာနဲ့တူလဲဆိုရင်ရေပွဲလိုပါပဲလက်တန်ဒီအရှိကြီးနဲ့သူ့ပိုင်နဲ့နိုင်ငံတော်တော်များကိုမြန်မာနိုင်ငံအပါဝင်ပေါ့လေမလှုပ်နိုင်အောင်ချုပ်ထားပါတယ်အခုလည်းကြည့်လေဘယ်လန်ရုတ်ပိုလန်မှာမြေပုံကိုမြန်မာပြည်ကိုထဲ့မဆွဲရင်လည်းဖြစ်ပါတယ်ဒါပေမဲ့မြန်မာပြည်ထဲမှာစီမံကိန်းတွေတော်တော်များချထားတယ်မြေဆုံစ
make baby kind of yarago, me on vivare, ya. Okay, so da go tony angati, deal never the nesting in the Boran and Sunny Dorawa. Double BMBOD, Facebook, Mari, don't generate Dorashing or Joe dance or Pipari. Go yan and put puppy bounce. Okay, well, to be all about. Salim Pabutene, Belt and Roma, Mimago, Chantalo, Miadalo, Dio Giga, Corni, Niara, Golden Bay, Yuna, Pine, India, the Modia, Tropoga, Tila, or Yeti, Megan, Bawan, Dio Yandudo, Japando, Sumo, the Pacific, the Modia, the Kure, Troposhi, Dio Biha, a year also that she will give out the Kulure, Eragam, Mima, Biga, Chet Trokwen, Bima, Yame, India, the Modia, Tropo Babelo, Sovaria. Okay, to our team, Manning and Auntie Gaysama, Yan, Yepa, Dresamlo, the Yoga Kale, Lo Shinny, Lopiola Raba, the Kuna Runga, who go Jaws was with Sweeney Toy, Tema, the Tune Pate Bio, Dongs and Suchi, so Yamanang and Soya Yeti Sepono. So, Dongs and Suchi, Soya Tikani Bio, the Nangan Bio, T2 Sasamuri, Yala, Kusu in a Dipolema, Simangan framework, Lemetopi, Senti, Yala, Visor, or the Cheka, the Lumiopoli, Manning and Bekani. ก็สนาชีเอซื้อไอ้เฉกที่โปรแลมมาอีซีเมนเกมมาမြန်မာနိုင်ငံဟိုအအောင်မြင်ပါဝင်နိုင်ရေးကိုဘယ်လောက်ထိအထောက်အကူဖြစ်နိုင်မယ်လို့ထင်ပါလဲကိုကြောစွာဆိုတုံးတက်ပြပါရှင့်အဟုတ်ကဲ့ခင်ဗျာဒီပြုပ်ပိုးလမ်းမာအီမေဘက်သက်ပြီးတော့ဗောနော်ကျွန်တော်ဒီပုံမှန်ဆိုလို့ရှင်တော့ငူကလေးကလည်းကျွန်တော်ဒီပြုပ်နဲ့ပမာဏနေရာဒီကိုကုန်သွယ်ရေးဟိုရှိခဲ့တာဖြစ်တာဗောနော်အခုအရင်ကပြောမှ
ဒီကျွန်တော်တို့အထူးကျွန်တော်အခြားနယ်ဥရောပကြားထဲမှာပေါ့နော်ဒီတကယ်ဒီကောင်းမွန်တဲ့နောက်ကြီးတစ်ခုပေါ့နော်ဒီကိုအင်တာနက်ရှင်နယ်အီကော်နမီနောက်ကြီးဖြစ်လာမဲ့လားလားပေါ့အဲ့ဒီပေါ်မှာမူတည်ပြီးတော့ကျွန်တော်တို့နိုင်ငံအနေနဲ့ကတော့နောက်ထပ်အကျိုးသက်ပြီးတော့ရဖို့အကြောင်းဟိုရှိနိုင်ပါတယ်အဲ့တော့တစ်ခုရှိတာကတော့ဒီဘလို့ခွင့်လမ်းမျိုးပဲပေါ့နော်ကျွန်တော်တို့ရှိနေရာမှာကြတ
อะไรมาเลยคุณรู้บอลอะไรเป็นจริงๆมีเรื่องมาสู่บ้างคุณดูท่าที่บอลมาอีกบ่โอ้นับไปมาเลยเป็นท่าที่นี่เลยบอลมาบอลเอามาแล้วบอลอะไรมาจะรู้กันหรือเปล่าที่เอาคุณแล้วนี่เนี่ยมีวิญญาณสุขการเนี่ยมุกตะกุรอจะรู้ยังดีนั่งไงยังยืดดีบ่เนาะที่สิวายเนี่ยเป็นตัวมาจะรู้เปล่าที่จริงๆยังดีเนี่ยก็ท่าไหนมือพาวิวเนี่ยก็ท่าไหนมือเนี่ยบ่รอดีลูกยืดมือเลยบ่ดีจับบอลลูกยังรู้จะรู้เปล่าหรือเปล่าเนาะรอดีเนี่ยมาสู้ยังน
ဒီကတော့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 ဒ
set pakai dia bayi mana? Aiy bayi mana? Jangan tu tu sana main bigger di mana? Di aja mah di Google atau ada tu ya mana? Atau di sini mungkin dia di data masih lembu di lumiu tu ni apa? Nanti tu siapa yang ada itu aku bimbang lo di jenjang aja mah bayar mana? Apa dia orang yang dia? Di tu jam lo di dia buat jangan orang ni lumayan sini mah mana? Di dia buat jangan orang ni bermah di jaga kain ni lembu tak bermah. เดี๋ยวก็ป่าวันเดียวมาดีนี่นั่นสิเดี๋ยวผมนั่งบอกที่ฟังเรื่องเรื่องรูปชีวิตที่มีเรื่องรูปชีวิตบ้างเนาะที่นี่นั่นเนี่ยแค่ยังไม่ใช่สิ่งนั้นตัวตอนนี้เนี่ยสมมติถ้าที่นี่มาแค่ส่วนหนึ่งตัวอย่างมาเนี่ยเราดีเช่นนี้ก็เราถ้าเราทุจริตเช่นนี้ก็ถือว่าเป็นความละเอียดบ้างเนาะและที่ดีอะไรอย่างตัวอย่างนี้เนี่ยก็เลยเดี๋ยวเราจะเอาดีพวกเราอยู่ดีบ้างบุถ้าเราเชื่อหามอยู่ตัวเราอีกอย่างหนึ่งตัวอย่างตรงนี้เลยแต่ถ
ပေါ့နော်ပညာထက်သဘောတွေ့ရတယ်အဲ့တော့ဒီနှစ်ခုကြာမှာကျွန်တော်တို့
ဒီနိုင်ငံနဲ့ဆိုလို့ရှင်တော့ကျွန်တော်နိုင်ငံအတွက်ကောင်းမွန်တယ်ပေါ့နော်နိုင်ငံကြီးကအကျိုးတုံးတွေကထွက်မလာလို့ကျွန်တော်အနေနဲ့တော့သုံးသပ်ချင်ပါတယ်။ဟုတ်ကဲ့ရှင်ဟုတ်ကဲ့ဟိုအခုအစီအစဉ်ပြီးဖို့နှစ်မိနစ်လောက်ပဲကြာမှာတော့လေနောက်ဆုံးပိတ်နည်းနည်းဒေါက်တာလာကျော်ကျော်နဲ့ကိုအောင်မိုးစောတုံးသက်ခိုင်းချင်ပါတယ်။ဒီစီမံကိန်းကြီးမှာမြန်မာနိုင်ငံအောင်မြင်ပါဝင်ရ
ที่เยอะหน่อยนะครับประมาณอยู่ตัวนี้ที่นั่งยังกองเทปโฟนในบูธเทปโฟนนะตัวเอ็มอาร์ที่ก็อันเอาผู้ชกกันชาเลยที่อันนี้ก็คือเรื่องนี้เนี่ยที่ประมาณนั้นยังยี่ยี่ยี่ตัวชาบีดงแต่ในอันนั้นด้วยเนี่ยก็จะรู้สึกว่าเป็นตัวมาพิลัวจะนอนในเด็กตายกันเยอะเนี่ยเอ๊ะมาเนี่ยยังกี่ชาปูบีโร โอเคโอเคเจสุติมาเลยแต่ถ้าเราจะเนี่ยโอ้ที่ยุคนั้นเป็นการที่เนี่ยมันยังเป้าหมายยี่กูเป็นลมยาเท่ากูพิบิโอเล่าสั่งไปลานั่นเลยแค่ดูเลยต้องได้ไปว่าอันที่เอ้าเช้าเนี่ยรีแคปเราไปว่าโอเคโอ้ที่ยุคนั้นที่ตัวอบิโออาบอเนาะที่ปุ่นละมาเยี่ยสิมันเกี่ยนี่จะคุ้มดงกูตัวเป็นสมาร์ทที่สาวจับเจ็ดแต่เจ้ามือลูกตัวลูกสาวเองเหมือนตีรูปารูเลสุดเอาเช้าเราเดี๋ยวปีรูปาร์ตาสก้าเป็นจ้ามือรีบารีอพยานละลูดมิวต์มิวเ
Mozo, Dada Lajozo, Nabra Ujozoasui, Nabra Tamaro Sigupa, Wimbra Srini Lari, Telephone Bowani, U Anjo, Tani, American Piazuka, Kodrima, Nabra Sari, Yapi, or Facebook, or Imega, or Pobro, Srini Laja, Torasini, along with 2 days to Malaysia. Yazu, Kitze, Poland Majiga, Yama B, Nyanya Yipoma, Pelota Muri, Shimele, Sure, Tony Nepadalu, my Ita Najo, season Sunui, Tinsede, Sunina, Daily Line, season May, Chaparekna. This season old in the name of Mayo, Tenorue, VOA, website Mava, Pianle, Tissue, Nasin and Barekna. A good on Nangadri, a Tinugu, Kuya Nanga, Piopia, Pima Chapare. Saudi Arabia Nangayas is not a domain zebu. You have your Saudi bin Salman bin Abdulaziz near Riamu Roma Yawni, American Tamara Donald Trump to Ha. Dollar Tia billion Tamo, she at the ball to Nija Digo. Digneve, Lama Yi to Libare, Kawai Pisidian, Evon Samuri, Pound at the ball to Nija Ha. Iranangaya change our moon and Yasania Dima, Saudi Arabia and Penagui Dago. Yishi Longyamu to a top man B. ဒီနိုင်ငံရဲ့အပြင်တိသားတွေမှာအကြံဖတ်ဝါရတိုက်ဖြည့်ရေးဆော်ဒီနိုင်ငံရဲ့ဆွမ်းဆောင်ရေးပုံမှုအကောင်လာမှာဖြစ်လို့အမေရိကန်ကတာဝန်ယူနေရတဲ့ဝန်တော်ဝန်ဘိုးတွေကိုလည်းတက်တာစီမှာဖြစ်တဲ့အကြောင်းအင်ပြီးတော့ကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။ ဒီကနေ့ဆနေနေ့ပါပဲအဘူဂျာမြို့မှာသလိုမိသားစုတွေနဲ့ပြန်လဲဆောင်တွေ့နိုင်ခဲ့ပြီဖြစ်ပါတယ်ခင်ဗျာကျေးဇူးပါခင်ဗျာသတင်းအချင်းချုပ်ကိုကိုရန်နိုင်ပြောပြခဲ့တာပါဒီညအတွက်အစီအစဉ်ထုတ်လို့ရမှုကမက်ဆီမမ်ဖြစ်ပြီးအသံလွှင့်အင်ဂျင်နီယာကတော့ကော်နယ်လီယပ်စတာနာဖြစ်ပါတယ်ဗီအိုအေအမေရိကန်အသံညဘက်မြန်မာဘာသာအစီအစဉ်ကိုည9:00နာရီစနေနေ့ဒီလိုင်းနိုမီတာ20နဲ့25
This program has come to you from the Voice of America, Washington.